ဲအာဏာသိမ်းပြီးနောက်ပိုင်းဒေါ်လာဈေးကွက်ကမောက်ကမဖြစ်ရာကနေစက်ကောင်စီဟာသူထိန်းချုပ်ထားတဲ့ဘိုးဘံကနေတဆင့်အမေရိကန်ဒေါ်လာနဲ့ပတ်သက်တဲ့ကန့်သတ်မှုတွေကိုချမှတ်ခဲ့ပါတယ်။အဲ့ဒါကတော့လုပ်ငန်းရှင်တွေရဲ့ပို့ကုန်ရငွေကနေ90ရာခိုင်နှုန်းကိုဘိုးဘံသတ်မှတ်ဈေး2100ကျပ်နဲ့ပြန်သွင်းခိုင်းတာမျိုးဖြစ်ပါတယ်။တကယ်တော့အာဏာမသိမ်းခင်က1350ကျပ်ဝန်းကျင်နဲ့လဲပတ်နေတဲ့ဒေါ်လာဈေးဟာအာဏာသိမ်းပြီး6လကြာမှ3000ကျပ်လောက်အထိခုန်တက်သွားခဲ့ပါတယ်။အဲ့ဒီနောက်ဘိုးဘံရဲ့ထိန်းချုပ်ကန့်သတ်မှုတွေဝင်လာခဲ့သလိုဖမ်းဆီးမှုတွေလည်းရှိလာခဲ့တာကြောင့်3000အောက်ကိုပြန်ဆင်းခဲ့တယ်ဆိုပေမဲ့ရေလိုကျဆင်းမှုသာဖြစ်ခဲ့ပါတယ်။ဒေါ်လာငွေလိုအပ်ချက်မြင့်မားလာတဲ့အနေအထားကြောင့်ဘဟုဗန်ကဘလို့ပဲထိန်းချုပ်ပါစေအပြင်ဈေးကွက်မှာလဲပတ်နေတဲ့ဈေးနှုန်းက3500ကျပ်ဝန်းကျင်ဖြစ်နေပါတယ်။အခုရပိုင်းမှာတော့တိုင်းပြည်ထဲမှာဒေါ်လာတွေမက73စီပါပြတ်လတ်မှုတွေအကြီးကျယ်ဖြစ်သွားခဲ့ပါတယ်။ဒီလိုပြဿနာတွေဖြစ်ပြီးမကြမီဒီဇင်ဘာလ5ရက်နေ့မှာပဲဒေါ်လာကိုဈေးကွက်ပေါက်ဈေးအတိုင်းလွတ်လပ်စွာရောင်းဝယ်နိုင်ကြောင်းဘဟုဗန်ကထုတ်ပြန်လိုက်ပါတယ်။ဘိုးဘံကဘာကြောင့်ဒေါ်လာဈေးကိုပြန်ပြီးလွှတ်ပေးခဲ့ရတာလဲ။ဘာတွေသက်ရောက်မှုရှိနိုင်တယ်လဲဆိုတာကိုဒီနေ့တွေ့ဆုံမေးမြန်းသွားမှာဖြစ်ပါတယ်။ဟုတ်ကဲ့ကျွန်တော်တို့ဒီနေ့တွေ့ဆုံမေးမြန်းသွားမယ့်သူကတော့စီးပွားရေးပညာရှင်ဦးစိန်ထေဖြစ်ပါတယ်ရှင်။ဟုတ်ကဲ့မင်္ဂလာပါရှင်ဆရာ။ဟုတ်ကဲ့ခင်ဗျာမင်္ဂလာပါခင်ဗျာ။ဟုတ်ကဲ့ဆရာအဲ့တော့ကျွန်မဟိုပထမဆုံးမေးချင်တာကဒီဒေါ်လာဈေးကိုပေါ့နော်။တို့အရင်လိုထိန်းချုပ်မထားတော့ဘဲနဲ့အခုဒါဈေးကွက်ပေါက်ဈေးနဲ့ပေါ့နော်။ရောက်နိုင်တယ်ဝယ်နိုင်တယ်ဆိုတာမျိုးဒါဘဟုဗန်ကထုတ်ပြန်လိုက်တဲ့အပေါ်ပေါ့နော်။ဆရာအမြင်ကိုအရင်ဆုံးပြောပြပေးပါအောင်ဆရာ။ဟုတ်ကဲ့အဲ့ဒါကတော့ကျွန်တော်တို့ဈေးကွက်စီဝိုင်းစနစ်ကိုသွားတဲ့နိုင်ငံတိုင်းနော်။ဆိုတော့အဲ့ဒီနိုင်ငံတွေမှာကျင့်သုံးတဲ့စနစ်ပေါ့ဗျ။ဒါကကမ္ဘာမှာအများကျင့်သုံးတာ။နော်အများကျင့်သုံးဆိုတော့စီဝိုင်းထုတ်တဲ့ဖွံ့ဖြိုးမှုကိုသွားကြမယ်ဆိုရင်အထူးသဖြင့်တော့နိုင်ငံခြားကုန်သွယ်ရေးပေါ့နော်။နိုင်ငံခြားကုန်သွယ်ရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာအဲ့တော့ဒီ floating exchange လို့ခေါ်တဲ့ဈေးကွက်ပေါက်ဈေးတိုင်းသုံးတဲ့စနစ်ဒီထိရောက်မှုရှိတယ်။တိုင်းပြည်တွေရဲ့စီးပွားထုတ်တဲ့ဖွံ့ဖြိုးမှုကိုနော်အထောက်အကူပြုတယ်။ဒါလက်တွေ့လည်းရှိတာ။ဒါကြောင့်အဲ့စနစ်ကျင့်သုံးကြတာ။အဲ့တော့ခုသူတို့လုပ်တဲ့သဘောကနော်ဒီလိုမျိုးသဘောဆောင်တာပေါ့နော်အဲ့လိုမျိုးသဘောဆောင်ပါတယ်။ဒါပေမဲ့စဉ်းစားစရာချက်ကခုနလည်းဒေါ်ရင်မင်းပြောသွားတယ်လေ။သူတို့အာဏာသိမ်းလိုက်ချိန်မှာအရင်တုန်းကဟဲ့လားမဆလာမှအဲ့လိုစနစ်ကိုသုံးခဲ့တယ်။အဲ့တော့ market ဟိုဟာလေးမောင်ကိုတွေပေါ်တာပေါ့နော်ဈေးကွက်မှာအော်နောက်တစ်ခါကျွန်တော်တို့ဥသိမ်းစိန်မှာတဝက်ပေါ့နော်တဝက်ဆိုတာ floating ဟိုကဟိုတက်မှတ်တဲ့ဈေးတဝက်နဲ့သွားခဲ့တယ်အဲ့စနစ်သွားတယ်နောက်ပိုင်းကျတော့ဒီဘက်ကျွန်တော်တို့နောက်ဆက်ချရောက်တဲ့ခါကျတော့ခုဒီလိုမျိုးစနစ်ကိုကျင့်သုံးတာ floating exchange လို့ဆိုကမ္ဘာစံချိန်တဘောပေါ့ဗျာကမ္ဘာမှာသုံးနေသွားတယ်အဲ့တော့အာဏာသိမ်းလိုက်တဲ့ခါမှာထရပြီးတော့သူတို့ကဒါကို limit လို့ control လုပ်လိုက်တာအဲ့တော့ပြောချင်တာကနောက်ပြန်ဆွဲတာပေါ့နော်ဘာကြောင့်နောက်ပြန်ဆွဲတယ်လဲသူတို့သိတယ်ဒိုင်းပြည်ကရေချေသွားလို့ရှိရင်ငါတို့ဒေါ်လာငွေနိုင်ငံခြားငွေတွေမှာဒေါ်လာအရေးကြီးတာဒေါ်လာငွေပြတ်တော့မယ်သူတို့လည်းသိတယ်အတွေ့အကြုံရှိနိုင်ငံတကာပိတ်ဆို့မှုကလည်းပဲလာမှသိတယ်အရင်လည်းဖြစ်ခဲ့တာကိုနော်နာဝတနာဖခင်မှာအသေးအတန်ဖြစ်တာကိုသူတို့ကာခဲ့နိုင်တယ်အဲ့တော့ဒီနည်းတုံးကိုသူတို့ကဒေါ်လာကိုကွန်ထရိုးလုပ်တာနော်အဲ့တော့အစနဲ့မှားတယ်မှားတဲ့ကြောင့်ခုနလည်းပြောခဲ့ပြီအဲ့ဒီမှာတနည်းတုံးတနည်းတစ်မျိုးနော်ဘိုးဘန်းကထုတ်တယ်ကန့်သတ်ချက်တွေအများကြီးလုပ်တယ်အဲ့တော့ကုန်သွယ်မှုမှလည်းအရင်ကလွတ်လွတ်လပ်ထားတာဟာငါတို့65ရာခိုင်နှုန်းပေးရမယ်သတ်မှတ်စေနဲ့အနောက်အစင်မပြိတော့တခါ90ဖြစ်ပြန်ရောအခုတော့ကျွန်တော်တင်35လားချော့ချလိုက်ပြန်ဆိုတော့သူတို့မှတနေ့တမျိုးတနေ့တမျိုးနဲ့သူတို့ကုလေတွေထုတ်ပြောင်းနေရတယ်အဲ့ဒါဘာကြောင့်လဲဆိုခုနကျွန်တော်စောစောကပြောခဲ့တယ်လို့တိုင်းပြည်ရဲ့စီးပွားထုတ်တဲ့ဖွံ့ဖြိုးမှုသွားတဲ့အခါမှာအဓိကနိုင်ငံညာနဲ့ကုန်သွယ်မှုပြုတ်တဲ့အခါမှာကုန်သွယ်မှုတွေမဟုတ်ပါဘူးခင်ဗျကျွန်တော်တို့နိုင်ငံညာကလာတဲ့ FDI လို့ဆိုဒါတွေကအထောက်အကူပြုတာပေါ့နော်အဲ့လိုမျိုးနိုင်ငံညာယင်းနည်းမျိုးနဲ့မှုတွေမှာအစား exchange rate ပြဿနာရှိတယ် exchange rate ပြဿနာကဒီလိုမျိုးမတည်မငြိမ်ဖြစ်လာရင်နိုင်ငံတကာနဲ့ကုန်သွယ်မှုကလည်းအချက်အလက်တွေဖြစ်တယ်လို့ပါလဲဖြစ်လဲဒါဂျီနီမျက်နှာမူလာတာတွေမှာလည်းအဟန့်ဓာတ်တွေဖြစ်တော့ဒီစနစ်ကမှားတယ်ပေါ့ဗျာအစကားပြောရင်အဲ့ဒါကိုကမှန်တယ်လို့မျိုးလုပ်တယ်လို့ပြောခဲ့တာအဲ့ဒီတော့အခုဘာကြောင့်ပြန်လို့ရဆိုတော့သူတို့သုံးနှစ်လုပ်ခဲ့ပြီမအောင်မြင်ဘူးခုနလည်းပြောပြီတကယ်လို့ကအောင်မြင်တယ်ဆိုရင်ကုန်သွယ်နှုန်းကတည်ငြိမ်မှာပေါ့ဟုတ်လားဒေါ်လာလဲနှုန်းကတည်ငြိမ်မှာပေါ့ကုန်သွယ်နှုန်းကခုနကဓာတ်စီရအစပေါ့ဗျာအကြီးကြီးတဲ့ကုန်စည်တွေခေါ်တာပေါ့ကျွန်တော်တို့ကမဖြစ်မနေသုံးရတဲ့ကုန်စည်တွေအရင်ဆုံးထိလိုက်တာပဲတက်ကြများတာပေါ့နော်အဲ့ဒါဆိုရင်အဲ့ဒါပဲရှိတာမကြပါဘူးကြားလေခုနပြောသလိုပဲဟုတ်လားတနက်ပြပြင်းမှာအာနာနဲ့ကွန်မန့်လုပ်လို့သားနေခဏကြောက်လို့လို့ရတာဖာနာစီတာဖြစ်တာဘာတွေကဈေးကွက်မှာဒီလိုလုပ်လို့မရဘူးဈေးကွက်ဆိုတာအာနာနဲ့သုံးလို့မရစစ်တိုက်သူလုပ်လို့မရတဲ့ခါအဲ့ဒီအကျိုးဆက်တွေဒီမှာအောင်မြင်ဘူးလက်တွေပြပါပြီလေမအောင်မြင်တဲ့အပြင်သူတို့လက်ထင်မှာအခုနကန့်တတ်မှုတွေထိတ်ချုပ်မှုတွေများတဲ့ခါကျတော့ဒါကြီးကဒီ market mechanism ခေါ်တာပေါ့နော်including ခုနကုန်သွယ်ရေးနဲ့ပတ်သက်တာအပအဝင်ပြည်တွင်းကပြည်ပါဝင်တော့ပြည်ပါဆိုတာကုန်သွယ်ရေးပေါ့ပြည်တွင်းဆိုတာပြည်တွင်းမှာရှိတဲ့ဈေးကွက်ကြီးကတော့ထုတ်လုပ်မှုစားသွင်းမှုလဲပတ်မှုဆိုတဲ့ຢာတွေပေါ့နော် production services distribution စသည်အကုန်လုံးပိတ်ဆို့သွားတဲ့ခါကျမချောတော့ဘူးကားများလို့ပေါ့ဗျာကောင်းကောင်းမောင်းလို့မရတော့ဘူးအဲ့ဒီပြဿနာတက်လာတဲ့ခါမှာအဲ့လိုဆိုရင်တော့ငါတို့ကဒီအိမ်မသွားလို့မရတော့ဒီလိုပြင်မယ်ဆိုတာပ
ပြင်လာပါပဲခင်ဗျ။ဒါကြောင့်မလို့ဒါပေမဲ့ခုနမိကုံးလေးတွေမှာပါတယ်။ဘာလို့မလို့အဲ့လိုဆိုလို့ရှိရင်မတင်နေလဲမကြတယ်လဲဆိုတာမျိုးဖြေရဆက်တော့ကျွန်တော်တို့မင်းဖြေရတာပေါ့ဖြေကြတာပေါ့နော်ဆွေးနွေးကြတာပေါ့ဆိုတော့ဒီပြဿနာချက်ချင်းမထီတယ်ကိုသိတာနေကြီးလေ။အဲသူတို့ဒီ freedom လုပ်လိုက်တဲ့ပုံနဲ့ဈေးကွက်ကိုလျှော့တာဖြေလျှော့တဲ့ခါဒီ strategy လုပ်တာဒါပေမဲ့ချက်ချင်းပဲဒေါ်လာကျွန်တော်တို့သိကြတာအဲ့ဒီမပြေငင်တရက်နှစ်ရက်က3,300လောက်ရှိတယ်ဗျာ။မနေ့ညဆိုကြည့်လိုက်တဲ့3,550တက်သွားအဲ့ချက်ကြည့်တဲ့ဓာတ်ဆီအပြတ်ထွက်သွား။ဘာကြောင့်ဓာတ်ဆီပြတ်တယ်လဲ။ဒီဒေါ်လာငွေနဲ့ဝယ်သုံးရတာကိုဓာတ်ဆီကပြီးတော့ထုတ်လို့မှမဟုတ်တာ။အဲ့ဒီမှာဒေါ်လာရှားပါလေပြဿနာတက်တာ။ဒါပါပဲသူမေ။အဲ့ဒါကြောင့်ဖြေရမယ်ဆိုရင်နိုင်ငံညာအရန်ငွေသူ့လက်ထက်မှာနဲတယ်။နဲလို့ထိန်းချုပ်မှုတွေလုပ်တယ်။နော်လုပ်တဲ့အတွက်ကြောင့်မို့လို့ကမောက်ကမာတွေဖြစ်တယ်ဈေးကွက်။ကမောက်ကမာဖြစ်တော့ရန်နေရာကြီးကဈေးကွက်ရန်နေရာကြီးပြတ်သွားတဲ့အခါနော်မချောမွေးတဲ့အခါမှာအခုနဥတွေထုတ်ပြီးပြင်လာပဲ။အဲ့သဘောလို့ကျွန်တော်တို့အကြံပြန်တင်ပြဆွေးနွေးပြသိမယ်။โอเคအဲ့တော့သူတို့ပြောတဲ့ထဲထဲမှာတော့ဒါစကောင်စီပြောခွင့်ရဗိုလ်ချုပ်စောမင်းထွန်းပြောတဲ့ထဲထဲမှာတော့ဟာလာဒီကောင်ကပို့ကုန်ကိုတိုးမြှင့်တင်ပို့နိုင်မှုအတွက်ရည်ရွယ်တယ်လို့ပြောတယ်ပေါ့လေ။နောက်ဒီ production တက်အောင်လုပ်တယ်ပေါ့နော်။တက်တိုင်းဖွံ့ဖြိုးတိုးတက်အောင်လုပ်တယ်ဆိုတဲ့ပုံစံမျိုးပြောတယ်ပေါ့လေ။ဆိုတော့ပုံမှန်အတိုင်း2,100နဲ့အရင်တော့ဒါဟို import သမားတွေကိုရောင်းပေးနေတာကအခုဒီပုံစံအတိုင်းဆို import သမားတွေကိုလည်းဟိုလွှတ်ပေးလိုက်တဲ့အခါမှာ import သမားတွေကိုလည်းအဲ့ဟိုဈေးနှုန်းနဲ့ရောင်းမပေးနိုင်တော့ဘူးပေါ့။ဈေးကွက်ကဝယ်ရောင်းဆိုတဲ့ပုံစံမျိုးတော့ဖြစ်သွားတာပေါ့လေ။ဆိုတော့ဘလို့အနေအထားမျိုးဖြစ်လာနိုင်တယ်လဲဆရာ။ဈေးကွက်မှာချိန်ချုပ်ထားတဲ့နိုင်ငံသားငွေလဲလှယ်နှုန်းကိုဖြေလျှော့ပေးလိုက်ပြီးဈေးကွက်တိုက်သွားပါ။ဒါကခုနကျွန်တော်စောစောဆွေးနွေးသလိုဒါကတိုင်းပြည်ရဲ့ CY တို့လို့ဖွံ့ဖြိုးမှုကိုနော်လှုပ်ဆောင်တဲ့ငွေလဲနှုန်းမသက်ပြီးမှန်ကန်တဲ့မသက်လို့ပြောလို့ရတဲ့အကြံမျိုး။ဒါပေမဲ့စဉ်းစားမှာကအဲ့လိုမျိုးဖြေလျှော့ပေးလိုက်တဲ့အခါမှာမင်းတို့ဈေးကွက်တိုင်း3,000ဈေးကွက်ကပေါက်ဈေးကခုနကျွန်တော်တင်ပြလို့ဒီတရက်နှစ်ရက်တုန်းက200လောက်တက်သွားပြီ။အဲ့ဒီဈေးနဲ့ဝယ်တော့မှာ import ဒါကနော်အရင်ကသူတို့လဲပြီးတော့မှန်တယ်2,100နဲ့ဝယ်တဲ့ခါမှာခုနဝယ်ဈေး2,100ဆိုတော့ရောင်းတဲ့ခါမှာလည်း2,100နဲ့ပြုရောင်းလို့မရဘူးလားပြောချင်တာဓာတ်ဆီဈေးပဲဥမာပေးဓာတ်ဆီဈေးကတကာလန်ကိုခုမှဆိုပါဆိုပြန်2,100ဝယ်တော့ကတကာလန်ကိုကျွန်တော်တို့ကဟို10ဒေါ်လာကျမယ်ဆိုဥပမာပြောတာပါကျလို့ရှိရင်ကျွန်တော်က10ဒေါ်လာရောင်းလို့ရတယ်ဗျာဟုတ်ဘူးလားအခုကျတော့ခင်ဗျ3,350ဆိုဒေါ်လာ3,350ဝယ်ရရပြီသူတို့ import ကအဲ့တော့ခင်ဗျဘယ်လောက်ကျသွားမလဲတက်သွားပြီလေပြင်ဈေးတော့ဒါကြောင့်ဓာတ်ဆီဈေးကတက်မှာဘာအခုပဲတက်ကြပြီအဲ့တော့ကောင်းပြီဒီလိုဆိုရင်အဲ့ဒီစကားနဲ့ပြလိုက်ပြစီအဲ့ဒီဓာတ်ဆီဈေးကြောက်အောင်မလို့လုပ်မလဲဟုတ်တယ်မလားကဲခုတက်နေတယ်မှန်တယ်ဟုတ်ကဲအဲ့လိုဆိုရင်ကျွန်တော်ဘယ်လိုကြောက်အောင်လုပ်မလဲအဲ့ importer ကသူကအပြင်းဝယ်ရလို့ရှိရင်3,500နဲ့ဝယ်ရတော့မှသူက3,500နဲ့ဝယ်ရင်ခုနကျွန်တော်တွက်ပြလို့ဗျာဒေါ်လာမှာကြားတဲ့ဟာနဲ့ပြန်တွေ့သူကပြန်ပြီးတော့ဗမာငွေနဲ့ရှင်းရှင်းလေးပြောလိုက်တော့မယ်ဗျာသုံးအရင်တော့2,100နဲ့ဝယ်ရောင်းရတယ်3,500ဆိုခင်ဗျာ1,000တက်သွားပြီနော်1,100လောက်တက်သွားပြီခင်ဗျာဘယ်လိုလုပ်ပြီးခင်ဗျာဒီကဓာတ်ဆီချလို့ရဒါပေမဲ့ခြံနည်းရှိတယ်ဘယ်လိုချမလဲဆိုတော့ကျွန်တော်ပြောသလိုဈေးကွက်ထဲမှာဒေါ်လာတွေအများကြီးရှိလို့ရှိရင်တော့ကျသွားမှာပေါ့ဒါ demand supply သဘောပဲဒါကြောင့်ကျွန်တော်ဆိုတာတင်ပြခဲ့ပြီသူတို့ control လုပ်တယ်လုပ်တာဖြေလျှော့သူတို့မှလက်ထက်မှဒေါ်လာမရှိတော့ဈေးကွက်ထဲကို supply လုပ်စရာမရှိလို့ပြင်မင်းတို့မင်းတို့ကြိုက်လို့လူကြွားဆိုလှုပ်လိုက်တာဒါကြောင့်မလို့အဲ့လိုလှုပ်တဲ့နည်းတီခုနကလေးအတူချုပ်ပြောရလို့ရှိရင်အရင်တော့2,100နဲ့ဝယ်ပြီးသွင်းလို့ရတာက3,500နဲ့50နဲ့မှဝယ်ရလို့ရှိရင်ဈေးကွက်ထဲမှာအဲ့ကောင်ဝယ်ရင်းစင်းမြင့်တဲ့အတွက်ကြောင့်ကုန်တွေကလက်စီကုန်တွေကပြန်ရောင်းတဲ့အခါမှာတက်သွားပြီပြောချင်တာကတော့ရင်တော့တလီတာကိုထားပါတော့ကျွန်တော်တို့ကျမင်း2,400လောက်ထားပါတော့ဗျာ92ဆိုရင်2,400ဆိုရင်ခုမှပြန်တွက်ကြည့်လိုက်အဲ့အချိုးနဲ့တွက်ကြည့်လိုက်အဲ့လိုအခြေခံစည်းတက်သွားမယ်ဆိုဒါလက်တွေ့မှာသူတို့လုပ်တာအကျိုးတက်မှုမရှိနိုင်ဘူးဒါတစ်ချက်ပါဒုတိယမိကွန်းကွန်ထရိုးလုပ်မှုကိုတက်အောင်လုပ်မယ်ဒါမှန်တယ်ကျွန်တော်ခုနကဆောစောဒါကြောင့် TOD သဘောလေးကျွန်တော်ပြောပြတာဒါမှန်ကန်တဲ့နီလန်သို့တော့အဲ့ဒီကကွန်ထရိုးလုပ်မှုတက်ဖို့ဆိုတာကဗမာပြည်ကိုပြန်ကြည့်မြန်မာနိုင်ငံမှာကုန်ပစ္စည်းထုတ်လုပ်တယ်ဆိုတာကဘယ်နေရာအများဆုံးအဓိကအများဆုံးထုတ်လိုက်ကျွန်တော်ဆက်ပြီးနိုင်ငံဗျာဟုတ်တယ်နော်သူများဆိုဆက်မှုတွေထုတ်တာမဟုတ်ဘူးเนาะကျွန်တော်တို့က service တွေထုတ်တာမဟုတ်ကျွန်တော်တို့ကဆက်ပြီးနိုင်ငံဖြစ်တော့စပါးပြပြောင်းနှံ့ဝါဒါတွေထုတ်တာဟုတ်တယ်နော်ဒါတွေကိုတင်ပို့တာပဲဆိုအိန္ဒိယပေါ့ဗျာဟုတ်လားဆန်ဆိုလည်းဒီလိုပို့တာအဲ့ဒီထုတ်လို့မှတက်နေသလားလက်ရှိတက်နေ existing မနေ့ကအတိုင်းပဲရှိနေတော့မှန်တယ်ထုတ်လို့မတက်အောင်လုပ်ပေးတယ်လို့ကျွန်တော်တာမန်ယူဆလို့ရဒါပေမဲ့လက်ရှိအချိန်တိုင်းပြည်ကဆစ်ဖြစ်ပြီး crisis ဖြစ်တဲ့အချိန်မှာအဲ့ဒီအဓိကကွန်ထရိုးလုပ်မှုကိုသွားသောဒေသတွေနော်ဘကွေးတိုင်းစကိုင်းတိုင်းမန္တလေးတိုင်းဆန်းစုအောင်ပဲဘကွေးအေရီဘကွေးအေရီတော့လှုပ်ဖြစ်လာအဲ့အဲ့ထုတ်လို့ဘလို့မှမတက်တယ်ဘာနဲ့သွားပို့အဲ့မပို့ရင်ဘာဖြစ်လဲမပို့ရင် FV မရဘူးပေါ့ FV ဆိုတာဒေါ်လာပြန်မကဲကျွန်တော်နိုင်ငံပို့နေတာ overseas မဟုတ်ဘူးခင်ဗျနော်အမေရိကတို့အင်္ဂလန်တို့ယူရိုပ်တို့မဟုတ်ဂျပန်တို့နည်းနည်းပဲဆိုပြောချင်တာအဓိကအားပြုတာကထုတ်လို့မှုကထွက်လာတဲ့ပစ္စည်းကိုနိုင်ငံသားကိုရဖို့ဆိုရင် border trade ကိုသွားတာတရုတ်အိန္ဒိယယူရီးယားအဲ့ဒီမှာပြဿနာတက်နေပြီဆိုတော့
ไอ้ทุลุ่มเตะไปส่วนมาเช่นไหนเนี่ยข้าจะคุณอาจจะนว่าเงี้ยทุลามกูรีเซนเวชจะนุ่มตัวเปล่าทุลุ่มมือมาเตะไหนกูมาเตะบาเป็นเลยอ่ะคุณอาจจะได้โทรศัพท์ยาบางทีดูร้านยังย้อนเลยย้อนยาเลยจนโทรศัพท์เชนุยาเลยดิไปยาเลยเชนุยาละรูปยาเลยเชนุยาละก็เชนุยาไหนเนี่ยถ้าจะกูไอ้เชนยามาไอ้โทรศัพท์เนี่ยกูโอเคถ้าไปไหมเชนยาไหมเชไอ้ข่ายาวกูจะนุ่มมาแค่แค่เพียงถ้าจะมือรู้จีเป็นนาทีคุณอ่ะพระมาไม่กูมาเลยจงมาเปลี่ยนผีบ้าทีโลเปลี่ยนอะไรได้ดีเสียกว่าซีไว้สเนี่ยมาเจียนตรงเนี่ยไหนเงินยังกูเละเลยน้องกูเปลี่ยนตรงเนี่ยสุดาก็ตามมาอาบีมาไม่มาเล็บดูมาแค่บาร์เลยป้าเจ้าเลยไอ้คุณอ่ะก็เลยเสียกว่าเท่ามาดอลลาร์สัปดาห์ย่าสิโตทั่วโลกมันจะเส้นคงจะมันจะย่าเลยดอลลาร์เนี่ยตัวเลยค่ะมาทีเป็นนาทีจันรู้ว่ายูเรียพิชิมันติดแค่เด้แค่เดี๋ยวจะเลยยาสกับเบลมารู้หรอกไม่รู้กูว่าไม่รู้มันจะจีรุสตัวพี่ตัวบาร์เลยรู้ไปจันรู้ทีเดียวสิคุณอเมริกานี่พี่รอซีวายอย่าไปสู้แค่รู้ล่ะดอลลาร์วิจิตรงส่วนไหนมาการตลาดพิจารณาดีสิเลยแล้วทุกคนกูเนี่ยมีมาติยังบ่เนาะพิจารณาดีเพียงนี้เลยไต้หวันดีเพียงนี้เลยสอบอุปราทริกโนเบทริกบ่เนาะโนเบทริกเลสเซนพีมาไม่เทมาอุดอลลาร์การตลาดเดียกขาจารออ่าอุปราทริกเลสเซนมาพีอุสุเรียขาจารอเสียเป็นรูต้องแต่เลยบ่ลาลาเรียเป็นซีวายอย่าลาลาเรียเป็นรูพิจารณาในเรื่องก้าวมือว่าชีดีเหรอเสียเป็นรูเลยพระมาจูเลยจันทร์เราโฟกัสลูกเขยเราก็ตัวดีอาณาเต็งเลยเด็กทำงั้นรู้ไหนเงี้ยวิญญาณชาไหนเนี่ยไหนเงี้ยก็ไปสมุนเลยล้านไหนเนี่ยล้านไหนน้องรู้ดอลลาร์เช่ไหมเช่นเราจะมันคุณอาจจะเนี่ยเนาะไอ้เช่นนี้กูตัวคอนโทรลอะไรเตะดีใจมาต้นให้เราเช่นน่ะบอกเนาะเช่นไหมเนี่ยดีเอจูเซก้าก้าวมาลาบุจ้าตัวจ้าตัวเราเปลี่ยนพิศลูกอะไรถ้าจังเลยถ้าตัวลูกเองมาอินเตอร์วิ่งลูกด่าก็ถ้าจังลูกอะไรสุดคุณอินเปดีมั้งนะอาณาเต็งเลยเดี๋ยวพี่ตัวเล่มขังกับอะไรเล่มขังเนาะไหนเงี้ยก็ไปสมุนเลยยาวละเนาะถ้าเรื่องนั้นเราชัดเจนเลยเปลี่ยนไปบีบถ้าไม่แน่เลยเราเปลี่ยนไปบีบว่าไอ้เราอินเตอร์เนชั่นแนลไปส่งพี่ละเลยขาดจรอป้าพี่เลยอินเวสท์มันอีกทอดเลยเปล่าเนาะมามาดีน้องมาลงนี่เด้อดีก็ยาเราคงไม่ลังอ่ะพี่เด้แม้สินะจะเอ็มโอจีอะฮาซาแล้วตัวทอดเด็ดทอดเด็ดอดีก็เสร็จแล้วก็ซีบอยลูดเด็ดนะอุบายนิมิตเด็ดลูดเด็ดคอมมูนิตี้ทอดเด็ดเจ็บบ้านน้องทอดเด็ดถ้าทุ่งลงมือเนาะจันทร์คุณน่ะโฟกัสลูกเยอะละกันโลเกปรัชเชนเยอะละไอ้โลเกปรัชเชนมันยังไงเนี่ยจีนมันเนาะชินนิดนึงก็ได้โอเคดีเด้เนาะเสียพี่เป็นแม่ยังไม่มาชิลอุบายนี่มันทุนนายดาวประเดลันตาเสมาลูกพี่ดาวบอกเนี่ยดาริยาซาทั่วตัวบินนั่นเองตรงนี้ไปโลโลบิทูมากับโปรเจกต์มิชิโร่เนาะทุนนู้นมิชิโร่ไปสามยาวบอกเนี่ยเอ็นดูนี่ถ้ามาแทบอีมามิลานลีเป็นอะไรไปเลยไปสมัครเปลี่ยนทางเลยดีกว่าก็ financially ban เนาะคุณอาจจะนับเป็น investment ทั่วตัวบี financially ban ส่วนวิจิว่าไปสมัครเด็ดขาดมาอเมริกันไหนงั้นก็ดีกว่าหรอว่าปูบีโรมาอาชีพเราเนาะอเมริกันตุ้งหุ่ยต้องมาเราบอกเนี่ยตุ้งเงินตองอะตุ้งเงินงั้นเราไม่รู้ไปเด็กกว่าส่วนที่ดอลลาร์พี่ต้องนัดได้ละเงี้ยนาราก็อันนี้น้องเลยมาเนี่ยฉันน้องเลยอยากไปจองชิฉันน้องกูเรียนกว่าบาเกล่าเป็นชื่อเสียงพี่เด็กคำแล้วน้าวันน้าบาที่มาไปเด็กส่วนแล้วแกเบาสิแกเบาคนเล็กเด็กกว่าพี่เด็กโตเท่าอย่างนั้นลูกน่ะพอเราเป็นอากูเกะอากูว่าก็พี่เลยส่วนเพียงท่านเนี่ยเอาชัดเจนนะดีกว่าวงเงินยาบอกยาลามพี่เด็กบาลูกละบางนี่วุ้นสอเลยมามีมาบ้าเนาะ MF เนี่ย MICB กูดีเนี่ยเท่ามาจงลาเร่มาไปปลายเด็กขามาไอ้นี่มาตัวใช่ทีสาทีชีโร่ถ้าเราจะนับภาษาเนี่ยลีเปลี่ยนตัวเพียงดาวมันมาเลยจันทร์เราตัวจังไก่ยี่รู้เปล่ายี่นั้นดาวว่าดาวเข้ามาจันทร์เราตั้งเงินสุดาเข้ามากูยี่ด้วยลูกเด็กดูเลยบ่เปล่าตัวเราคนนั้นจันทร์เราเปลี่ยนไปตั้งเงินยี่ทีบีกว่างรู้รู้ถ้าก็จันทร์เราก็ยาสกับตัวดาวมันมาเลยตะเกียที่ว่าใช่มาเนาะถ้า MF เนี่ย MICU จันทร์เราเนี่ยจงมาสุดสาสอดไอ้นี่มาแต่ที่ก็งงๆนะไอ้ละไอ้มาบ้านไหนอยากตัวจะได้เพี้ยนออกมาไอ้นี่มาตัวไก่มีเลยไก่นั้นบรรลุไก่เนี่ยมามีมาจันทร์อเวนเนี่ยบอกเนี่ยนะเพี้ยนเพี้ยนกูบอกเนี่ยทีนั้นบอกเนี่ยจันทร์ว่าตอนนี้เนี่ยมันมีดาวไอ้ลูกพี่เด็กเสียมาตัวนั้นเงี้ยงูจีจ่ายกองมือสอบเพื่อนหมดละเนาะเพื่อนอะไรเด็กกองเสียงนี่จะเสียงอะไรเพื่อนไอ้เพื่อนบอกว่าแบบผมจะงงมีทว่าละก็ได้เจ็บเพี้ยนก็อย่าเยี่ยอยู่เลยอ่ะพับยาตนาท่าเด็กเนาะเออเจ็บเพี้ยนเด็กขามาเยี่ยอยู่เลยเพี้ยนเพี้ยนเด็กมาดาวไม่แม่ดาวนั้นยังไม่ตัวอย่างลูกสาวทุบไปไหมคุณน่ะมาสรุปดีอเมริกันไหนงานดีกว่าวงเงินยาบ้ายาลามเช็ดเอ็มโอจีทับไปเด็ดจ้ะเส้นหน้าจีรอเนาะไอ้ที่เอ็มไปเดียววันชาลาเลยคำว่าตัวมันมีกลุ่มสามยาเช็ดเนาะถ้าคุณน่ะมีเงินอินเตอร์เนชั่นแนลประชาเยอะอินเป็ดติดเปลี่ยนทางเลยเส้นหงเนี่ยเช็ดเลยคำว่าตัวมันอะไรมาพิจารณาเด็ดถ้าเปลี่ยนเปลี่ยนเส้นหน้าบ้าตัวอนาคตเนี่ยคำว่าจันโอดาชัดๆตัวเนี่ยทอมมาเนาะจันโอรู้สิมาเท่าท่าชีเด็ดจ้ะเนาะถ้าเอจีพีเอทเท่าตัวอนาคตเนี่ยเนี่ยเนี่ยมา reserve money เนาะยังสู้ว่าเล่นจังรู้สึกมันเนี่ย12 บิลเลียนตาตาชีตาเสียงเนี่ยไอ้เทมันไหนเงินก็มาเปลี่ยนนี่นะชีระบอกกูยาวมันลูกเดือดสุดเลยกูบอกเนี่ยกงชีวุบยาปีเสียชีย่าเสียชีเดือดสุดแล้ว
ဒါကြောင့်အဲ့ဒီမှာစင်ကာပူမှာရှိတာခင်ဗျသတင်းတွေမှာလည်းတက်လာတာပဲ။နော်6ဘီလီယံလောက်ရှိတယ်ပြန်ပါစင်ကာပူအပါဝင်ပေါ့။အမေရိကမှာ1ဘီလီယံ control freeze လုပ်လိုက်တယ်။အဲ့ဒီသူ့လက်ထဲဘာမှမရှိတော့။ဒါပေမဲ့ဟမ်းမပြက်ကလေးနော်ခုန border trade ကရနေ။နော်ဒါနေထားမှာကျွန်တော်ပစ်ချမပြောင်းအောင်ကိုလို့ကျွန်တော်ချိန်ပြနေပြောပြ။အဲ့လိုဖြစ်တဲ့အချိန်မှာဟမ်းမပြက်လို့ဒါပေမဲ့သူတို့သိတယ်ငါတို့မှနဲနေလက်ထဲမှာငွေလဲတယ်ပေါ့။နဲရင်ငါတို့ချိန်မှရမယ်။ချိန်တယ်အခုနပြောတဲ့ချိန်တဲ့ခါမှာစောစောပိုင်းတင်ပြလို့ဘာလို့လာလဲ။အဲ corruption တွေရှိလာတယ်နော်ကမကမာတွေဖြစ်လာတဲ့အချိန်မှာချက်ပြီးဒီဘက်ကဆင်လုံးလာတယ်။နော် MFD MICB ပြီးတဲ့အခါမှာ MOG ပဲဆိုတဲ့ခါမှာဆိုးသွား။အဲ့ဒီမှာထပ်ပြီးမှပြဿနာထပ်တယ်ခုန border trade အဓိကကျွန်တော်စောစောကတင်ပြခဲ့တယ်လို့ပဲ။သူတို့အကြက်တဲဖြစ်တာကိုအားဖြည့်ဖို့ဆိုနဝတ္တအားပါခစ်ကလိုပဲဂေပေါက်ပေါ့နော်။ border trade နဲ့ထားခဲ့တာကိုဒါကတိုင်းပြည်မှာဂေပေါက်အနေနဲ့သွားကုန်သွယ်ရေးမှာတရုတ်၊အိန္ဒိယ၊ထိုင်းဒါအဓိကသုံးခုပဲ။အဓိကတရုတ်ကဘာလဲဆိုတရုတ်နိုင်ငံရဲ့ကုန်သွယ်မှုညရတဲ့ငွေကเนาะဘာလဲဆိုရင်မနစ်ကစီးရင်အရာကို2020စီးရင်အရာကျွန်တော်တို့စုစုပေါင်းတိုင်းပြည်ရဲ့ export annual ကဒေါ်လာဘီလီယံ20ကျော်ကျော်လေးရှိเนาะ20တက်မှ4 4 3ညဒီကြပြောမနစ်က22မှာအဲ့တော့တရုတ်ကဘယ်လောက်ရှိလဲတရုတ်က5 point ကျွန်တော်တို့က7 6 5 9 hub เนาะ6ဘီလီယံနီးနီးရှိတယ်အဲ့ဒါသွားပြီခုစက်တမာဒီခုခု10 20 30လောက်ရတာပေါ့เนาะဒီနောက်ပိုင်းပြတ်ထွက်သွားဒီလိုပဲဒါရလန်သူကျွန်တော်အကြမ်းမင်းပဲပြောရတော့မယ်နောက်ပိုင်းကနော်အိန္ဒိယကုန်သွယ်မှုကရတာ1ဘီလီယံလောက်ရှိအဲ့ဒါလည်းသွားပြီထိုင်းက4ဘီလီယံဝန်းကျင်ရှိတယ်နော်4.3 something အဲ့ရလေအခုကတိုက်ပွဲတွေဖြစ်နေတော့အဲ့ဒါလည်းသွားပြီဆိုတော့ပြောနေတဲ့ point ဒီဒါကြောင့်မလို့သူတို့မှာကမီးလောင်4ပင်းဖြစ်ပြီးတော့မှနိုင်ငံညာအယံဝေရှာဖွေလို့ရနိုင်တဲ့ export အန်ဒီတာအကုန်ပြတ်ထွက်ပါဒါကြောင့်မလို့ပြန်ချုပ်တင်ပြပေးရစီဈေးကွက်မှာငါတို့တော့ဖြင့် control လုပ်တဲ့နည်းရမအောင်မြင်ဘူးပုပ်ကိုဆိုးလာပြီလက်ထဲလည်းမရှိနဲ့ကကင်မင်းတို့ကုံငယ်များကုံငယ်ကိုလှုပ်ချလှုပ်ပါတော့လို့ရေစကားပြောတော့ဒါရိုင်းသွားပါလိမ့် sorry ပါအဲ့လိုဖြစ်သွားတာသူတို့အစိုးရဆိုတဲ့သဘောကပါလေဆိုကဝင်ရောက်ဆွတ်ဖက်မှုမဟုတ်ဘူးကျွန်တော်အမြဲပြော intervene လုပ်ဖို့မဟုတ်ဘူးဒီရန်တရားကြီးချောမွေ့အောင်သူကလိုအပ်တယ်လို့တဲ့မှတ်ပေးရမှာဘိုးဘန်ကလည်းငွေကြေး policy နဲ့တဲ့မှတ်ရတယ်လို့တစ်ဖက်ကဒါမပြည့်စုံအစိုးရရဲ့ဘဏ္ဍာရေးဌာနလည်းဘဏ္ဍာ financial policy ခေါ်တာပေါ့ဗျာနော်ဘဏ္ဍာရေးမူဝါဒနဲ့ထည့်ရမှာအဲ့လိုမျိုးသွားမှာမလုအပ်ဘဲနဲ့သွားပြီးတော့ intervene လုပ်တယ်เนาะ change out တယ်ဖမ်းဆီးတယ်ဆိုတော့ဒီအကျိုးဆက်တွေကအကြောင်းတရားဆုံးလာတဲ့ခါမှာဒါဖြစ်တာဒါကြောင့်မလို့ဖြစ်တဲ့အချိန်မှာကဲငါတို့ကအဲ့တော့ market economy သွားတဲ့သဘောမျိုးပြန်ကျင့်သုံးတဲ့ပုံစံပြောပြီးမှာခုနထုတ်လုပ်မှုတွေတက်အောင်လုပ်ပါမယ်တိုင်းပြည်စည်းဝေးတက်အောင်လုပ်မယ်ဆိုတာတခွန်းနဲ့ပြောရရင်တော့အာဏာသိမ်းတဲ့စည်းဝေးရကြာဆင်းလာတာအခုကပို့ပြီးမှပြင်းထန်တဲ့ crisis ကိုသွားဖို့လမ်းရှိတယ်ဘာကြောင့်လဲသူတို့မှာကစီမီတို့နဲ့သုံးခဲ့ပြီးစီမီတို့လည်းနဲ့သုံးတာမအောင်မြင်တော့ကိုယ်မှာအားမရှိတော့ကိုယ်ကအားမရှိဘာကိုယ်ကအားလဲထုံးလို့မှုကြောင့်ရနိုင်တဲ့နိုင်ငံညာအရန်ကြီးလဲမရနိုင်တော့ဘူးခုနကျွန်တော်တို့မြတ်ချက်ကြောင့်ဒါကြောင့်အဲ့မှာဈေးကွက်ထဲမှာတမန်လိုက် supply ဘောရဒေါ်လာငွေယူချပြီးမှနော်ဒေါ်လာငွေယူချပြီးမှ supply မလုံနိုင်တဲ့ပြဿနာဆိုးဆိုးလာပါလိမ့်မယ်ဆိုးလာရင်ဘာဖြစ်မလဲအခုလက်ထိပဲကျွန်တော်ပြောပြီးပြေရွှေဈေးဟုတ်လားဓာတ်ဈေးတက်တယ်လာလိမ့်မယ်အခြေခံကုန်စည်မဖြစ်မနေ essential ကိုလို့ခေါ်ပါတယ်နော်လူတွေမှမဖြစ်မနေဦးစားပေးသုံးမယ်အဓိကစားသုံးပုံစံပေါ့ဗျာဒါတွေကတိုတယ်လာရင်တိုက်ပြစီပါကြီးကတယ်မဖို့လမ်းမမြင်ဘူးလို့တော့ကျွန်တော်ဆွေးနွေးပြရစီကိုရိုနာဆီယန်ဒီမှာနှစ်ခုပေါ့လေအဲတိုက်ပြစီပါကြီးတိုက်ပြတစ်ခုလုံးကိုရှုံကြည့်တဲ့အနေထားတစ်ခုပေါ့နော်နောက်ပြီးတော့စက်ကောင်စီကကြတော့သူ့အနေနဲ့သူကြည့်တာ ਉਹ ဟိုမှာဟိုသူရက်တည်နိုင်မလားဆိုတဲ့ပုံစံမျိုးနဲ့သွားကြည့်တာပေါ့အဲ့တော့သူကဆက်ပြီးတော့ရက်တည်တိုက်မီရတော့ဟုတ်တယ်ဒီရက်ထက်တည်းပို့ပြီးတော့ဆင်းရဲလာတယ်စုပ်ပြတ်လာတယ်ဒီပုံစံကြီးနဲ့တပြက်တိုက်ဆွဲခေါ်သွားနိုင်သလားသူဆက်ပြီးတော့ရက်တည်လို့ရသေးရဲ့လားဆရာသူဘာလုပ်လို့ရနိုင်သေးတယ်လဲဒီအနေထားမှာဘယ်နိုင်ငံမဆိုပေါ့နော်နိုင်ငံတကာငုံအုပ်ချုပ်တဲ့နိုင်ငံအစိုးရများရက်တည်ဖို့ဆိုတာကအဓိကတောင်းတစ်ခုရှိတာကိုနော်နိုင်ငံရေးအရာပြည်သူလူထုကမန်ဒိတ်ပေးလိုက်တဲ့နော်သူ့မှာခွင့်အာဏာရှိသလားနော်အဲ့ဒါကသူ့မှာမရှိဘူးနော်မရှိဘူးအာလုံးတည်တဲ့တိုင်းတော့အကြောက်တရားနဲ့ပြည်သူလူထုကိုဖမ်းဆီးချုပ်နှောင်တပ်ဖြတ်ပြီးမှသူကအုပ်ချုပ်တာဆိုတော့သွားပြီအဲ့တော့ပြည်တော်မှလည်းမရှိနိုင်ငံတကာကိုပို့ဆိုးတာပေါ့နိုင်ငံတကာအသိမှမပြီးဘူးကိုနာဝတာနာဘာအခင်မှာတည်တာအာဆီယံစသဖြင့်ကမ္ဘာလည်းပဲနောက်ဆုံးတည်မှပြည်သူလူဖြစ်တယ်ဒီမှာပြုတ်ပါတယ်ပေါ့ဗျာနော်အဲ့တော့သူကရက်တီလို့ရတာနိုင်ငံရေးရကောင်းပြီနိုင်ငံရေးရက်တီလို့မရရင်စီးပွားရေးရရမလားကျွန်တော်တင်ပြခဲ့ပြီနိုင်ငံရေးမှာအခုတိန့်စိန်တို့အတန်းရွှေဥတန်းရွှေပေါ့လေနော်နာဖခနာဝတာခင်မှာအတော်အကျတည်းဖြစ်တယ်။ကဘာကစောင့်ကြည့်တယ်ဟိုဘက်တိဘက်ရှိတယ်။အနည်းစုတော့အကျိုးစီးပွားလို့လာသူထောက်ခံတယ်။ဒါပေမဲ့စီးပွားရေးရရအောင်လုပ်သွားစောစောလည်းကျွန်တော်ဆွေးနွေးခဲ့ဘယ်လိုလုပ်တယ်လဲ။တိုင်းပြည်မှာရှိတဲ့တရားစတာဆွမ်းအားထုတ်ရောက်နေဗျာ
marketing ကိုဆန်းဆန်းနဲ့ကျွန်တော်တို့ MFC ပါလဲ MSC အိုင်လာပါလဲအဲ့ကုန်တယ်ကြီးများလို့ခေါ်တဲ့ crony တွေမွေးပေးလိုက်တယ်ဗျာနော်သူတို့ corruption နဲ့တတ်တတ်ထားပြီးတော့ခုနကုန်သွယ်ရေးမှာကျွန်တော်ခုနတင်ပြပြီးဘော်ဒါထွက်ကိုအားပြလိုက်တယ်မဆာလာနဝတာမတိုင်ခင်စစ်ကဘာမှဘော်ဒါထွက်ကနဲ့သိကျွန်တော်တို့မှာကဏ္ဍနေရှိတယ်အားပြလိုက်တဲ့ကံသူအဲ့ဒီနဲ့ယက်တည်နေပြောချင်တာကနိုင်ငံတကာနိုင်ငံယက်တည်ဖို့စာနိုင်ငံရေးရာရောစီးပွားရေးရာရောအားရှိဖို့လို့ဘယ်လိုနည်းနဲ့ရှိချင်ရှိအောင်လုပ်လို့ရတယ်နီးတော့သုံးဖို့လို့တွေဗျာအခုသူ့မှာကအာနာဟုသူတို့အကြောင်းပြချက်ယူတယ်အဲ့ဒါလည်းမခိုင်လို့မခိုင်လို့ကဘာလည်းလက်မခံနော်သူ့လက်ခံနာကဘီလိုအာနာသုံးခုရှိတယ်ရုရှားနဲ့တရုတ်ကိုရှိတယ်ကဘာလုံးလက်မခံခုအာဆီယံစဗျာနော်အဲ့လိုဖြစ်တော့နိုင်ငံရေးရလည်းသူ့မှာကလုံးဝဟိုဘာမှထောက်ခံတာတွေအားပေးတာတွေဘာမှမရှိဘူးတစ်ချက်ကောမီစီးပွားရေးရအသုံးနဲ့သူစီးပွားရေးထင်းခဲ့တာပဲနီးမျိုးစုံကခုနလည်းဆွေးနွေးပြီအခုကကြတော့စီးပွားရေးမှာလုံးဝရက်တီဘခက်သွားပြီကျွန်တော်ခုနတောင်အသေးစိတ်ဆွေးနွေးကထုတ်လို့မှလည်းကြာပြီကုံသွင်းမှလည်းကြာပြီစစ်တရားလည်းဖြစ်ပြီပေးဆုံးမှလည်းမရဘူးဆိုတော့သူဘလို့ရက်တီမှာအဲကောင်းပြီသူလက်ထက်မှာဒေါ်လာဘယ်လောက်ရှိလဲတဲ့တယ်ပြောရင်စေးမီတို့ခုမယ်ဗျာလက်ထက်ထဲမှာစုတဲ့ပတ်စံရှိတယ်လားရှိရင်ရတယ်သူထိန်းနိုင်မှာကာလာတစ်ခုပဲရေရှင်မရတော့ဘူးเนาะအဲဒါကြောင့်မလို့ကျွန်တော်ကအထုတ်ပြောရလို့ရှင်ရေရှင်မှာသူထိန်းမှုကမဖြစ်နိုင်ပါဘူးစီးပွားရေးပြိုလဲသွားပြီနိုင်ငံရေးအာဏာကအကြောက်ကြမ်းနဲ့1980ဗျာကျွန်တော်တို့ကောင်းကောင်းပြီးတာပေါ့ဦးနေဝင်60နဲ့အာဏာသိမ်းတဲ့စပြီးမှသူတို့ကိုဆန့်ကျင်တယ်ဒါပေမဲ့အဲ့အချိန်မှာနိုင်ငံတော်စီးပွားရေးကကောင်းတယ်အရင်ဖာစာဖလာလုတ်ပေးတဲ့ဒေါင်းနေရှိတောင်းခံနိုင်တယ်သူကလည်းဂျင်းထဲတယ်ပေါ့ဗျာစကားပြောနိုင်ငံကြီးမှာလူတွေယုံနေပေါ့ဗျာဟော84ကျွန်တော်တို့ပြီးတာပဲကျွန်တော်တို့ကောလိကျောင်းတော့ဒီလိုပဲတိုက်တာပဲတောင်းခံနိုင်တဲ့စီးပွားရေးလည်း okay တယ်ဟောဖြည်းဖြည်းနဲ့ကြာလာတယ်အဲ့တော့80ကြီးကြီးဖြစ်ပြီ80နောက်မှာခုနကျွန်တော်တင်ပြပြီးဦးတန်းရွှေကဘာလုပ်ခဲ့လဲတိုက်ပြီးတရားနာထုတ်ရောင်းတယ်အခုနပြောတဲ့ကျွန်တော်တို့ဘောလာဖိအားပြနေသူစပိုက်လို့စီးပွားရေးရစပိုက်ပြောင်းလုံးနိုင်ခဲ့တယ်နော်ဂေပောက်တွေသုံးခဲ့အခုဂေပောက်ကပိတ်သွားပြီနော်တာမန်ထုတ်လို့မှုအဲ normal normal မှာတိုင်းပြည်မှာထုတ်လို့မှုချတယ်ဆိုဂေပောက်ရနိုင်သေးတယ်အခုကမဟုတ်ဘူးကျွန်တော်တင်ပြပြီစစ်တေဖြစ်နေတယ်ထုတ်လို့မှုလုံးဝမရနိုင်တော့ဘူးနောက်တစ်ခါအဲ့ရမျိုးစစ်ဖြစ်တဲ့အခါမှာအဲ့သူတို့အားကိုးတဲ့ဂေပောက်တွေဖြစ်တဲ့ဘောလာဖိကပိတ်သွားပြီသုံးနေရာလုံးပိတ်တာနော်ဖိုင်နည်းနည်းလေးကြံအဲ့တော့သူဘလုံးမရက်ဒီကိုခက်ပါတယ်ခင်ဗျာဒါကြောင့်မို့လို့အစိုးရတရားရက်ပြီးဖို့ဆိုတာကဘာဖြစ်လဲနိုင်ငံရေးပြရောစီးပွားရေးဘယ်နည်းနဲ့မဆိုအောက်လန်းနည်းနဲ့ပဲတုံးတုံးရက်တည်နိုင်ရင်ကျွန်တော်တို့ကသက်ဆက်လို့ရတယ်ပေါ့ဗျာဒီမှာကဒါကြောင့်မလို့သူတို့စူးစမ်းနေတာကျွန်တော်တို့မြင်လို့ရတာကသူ့အနေနဲ့တော့ဒီလက်ရှိစကစရက်ပြီးဖို့ခက်တော့သူဘာလုပ်မလဲ regime change သွားကျင်သွားဒီလိုပဲ change ခဲ့ပြီးပြီပြန်ကြည့်ပါဥနေဝင်လုပ်ခဲ့တယ်88မှာ regime change လုပ်တာလူပုတ်ကိုလဲလိုက်တယ်ဗျာဥစောမှာကျွန်တော်တို့ကိုလေးပဲဥစောဟောပါလေဥစိန်လွန်းနော်မဒေါက်တာမောင်မရတဲ့အခါကျတိုင်းအာနာသိမ့်လိုက်ကိုလည်းနှလုံးလို့လိုက်အကြောင်းပြဒါ regime ချိန်မဲ့ okay နော်ပါတီစုံပြောတယ်နော်အဲ့ဒါနဲ့သူရက်တီအောင်လုတ်ခဲ့တယ်နော်ဝရနာဖပြီး regime ချိန်တော့ပါတီရောသာတိုက်ပေါ်ယူွက်တာပေါ့ဗျာ uniform ကအဲ့ရတခါပြီးတော့မရတဲ့အခါကျနည်းနည်းလေးဟပေးတယ်ခုနပြောတဲ့ဒီမိုကရေစီဆိုတဲ့က NLD ကိုသူတို့တွဲခေါ်လို့လိုက်တယ်အဲ့ရသွားတယ်အခုကျတော့အဲ့တော့ regime ချိန်လုတ်ဖို့ဆိုတာရက်စကားပြောမယ်ဆိုရင်ဘူအကြက်တက်ဖြစ်လာရင်သက္ကသခေါင်းဆောင်ဖြစ်တဲ့မဟာလာသူထွက်ပြီးတော့မှတန်းနဲ့သူစစ်တရားသူလွှဲမှာလာဒါမှမဟုတ်ဘလူသွားမှာလေပုံစံအဲ့လမ်းပဲသွားတော့မှာအဲ့လမ်းသွားဖို့ပြင်တယ်လမ်းဒါမှမဟုတ်လို့ရှိရင်ပြောချင်တာ totally သူတို့ကကုန်ပြုတ်ကျသွားမှာလာဒီလမ်းရှိတယ်ကျွန်တော်တို့အမြဲပြောကျွန်တော်တို့မြင်လာတော့ပြည်သူတို့ကလက်မခံတော့ဘူးဗျဟုတ်ကဲ့ဆရာဟုတ်တယ်ဒီမှာပြည်သူကလက်ခံတဲ့သဘောရှိတယ်ဗျာပြည်သူ majority ကနည်းနည်းလေးပဲဒါဆိုရင်ရန်သူပြောရင်ကျွန်တော်တို့ ministry မှာကျွန်တော်ပြောရဲ၄ပုံ၄ပုံတော့မှမရှိဘူးသူတို့တိုက်ခိုက်လို့တာဒါကျွန်တော်တို့ကိုယ်တွေ88မှာ၄ပုံ၄ပုံလောက်ပဲရှိဘူးအခုကခင်ဗျ 90% ပြောမယ်ဆိုရင်ဗျာ90ကျော်ပါလေဘယ်သူမှလက်မခံတော့ဘူးသူတို့ကတော့မယ်သူတို့အုပ်ပဲကြံတော့တာနော်ဒါကြောင့်မို့လို့ကျွန်တော်ပြောတာများပါ Sorry ပါရက်တီဖို့ကစီးပွားရေးအရာတုံးအားပေးလို့ဖြစ်သွားတယ်နော်ပြုံးနေတဲ့သူတို့ဘက်ကတကယ်အားပြုတဲ့စစ်သားတွေကဒီဘက်ကို surrender လုပ်တယ်နော်သူတို့တပ်ပြီးဆွပြေးတယ်သေတယ်နော်ဥပယာခတ်တော့အဲ့ဒီကမရတဲ့ခါမှာအဲ့မှာတိုင်းပြည်ရက်တိဖို့အတွက်စီးပွားရေးပါပြိုလဲသွားပြီအဲ့ဒါဘလို့မှမရနိုင်ဘူးတိုင်းပြည်အတွက်ကနာဝင်နေမဟုတ်ပါဘူးသူတို့ရက်တိဖို့ကတော့လုံးဝကျွန်တော် personally အမြင်ကတွေ့ကြုံရအောင်ဘလို့မှမဖြစ်နိုင်တော့ပါဘူးနေလားညာလားဖြစ်တော့နိုင်ဘူးဆိုတော့ပြောလို့ရမယ်ချင်ပါတယ်ခင်ဗျာဟုတ်ကဲ့ဆရာကျေးဇူးတင်ပါတယ်ဟုတ်စားပါတော့เนาะဒါနီကုန်းချုပ်အနေနဲ့အခုကတော့ဒါနိုင်ငံရေးအရာရောဟလာဟိုတန်တမာရေးအရာရောစီးပွားရေးအရာရောပတ်ပေါင်းစုံကနေအကြက်တွေ့နေတဲ့အနေအထားမှာအခုဆရာပြောသွားတဲ့အနေအထားဆိုလို့ရှိရင် region change လုပ်ရှင်လို့မလုပ်လို့ရှိရင်တော့ဒါ collapse ဖြစ်သွားမယ်ပေါ့เนาะစက်ကောင်စီပြိုကျသွားမယ်ဆိုတဲ့အနေအထားမျိုးပေါ့เนาะဆရာအဲ့ဒါလေးကိုနည်းနည်းလေး clear message လေးတစ်ခုလောက်ပေးပေးပါဆရာအစိုးရတရားရက်ဒီလို့ဆိုတာနိုင်ငံရေးအရာတန်တမာရေးအရာเนาะစီးပွားရေးဆိုတော့တောင်းတောင်းနဲ့ရက်ရတာကိုတော့တော့မှ तू ကဟို2တောက်ကပြိုးနေတယ်ကျွန်တော်ခုနကတော့တည်သေးပြန်ဆိုနေ2တောက်ပြိုးတယ်မှာအခုနပြီးတော့စီဝါရေးတောက်ကို तू ကနီးမျိုးစုံနဲ့ထိန်းခဲ့တာ3နှစ်เนาะဥပဒေတွေထုတ်တယ်ဘာနဲ့စီးတယ်เ
နော်ခုနစင်မီတုံနဲ့ကုတဲ့ပေါ့ဗျာဒါပေမဲ့အဲစီဝိုက်တောက်ကတိတ်အရေးကြီးတာကိုဒီသူတို့ကထိလန်ခင်ဘသူလက်ခံမှာလဲနိုင်ငံရေးကလက်မခံလို့ပြန်ပြီးကလေးတွေတော်လှန်နေတာအသက်ပေးတော်လှန်နေမှာသူ့ရဲ့တောင့်ခံလာတဲ့စစ်တပ်ကြီးကပြိုးနေပြီအဲ့ကြားထဲမှာထပ်ပြီးတော့ကျွန်တော်ပြောစီဝိုက်တောက်ကပါတက်ပြိုးတာပြိုးတော့သူ့ဘက်ကတော့လမ်းမရှိတော့ပါဘူးဒါကြောင့်မလို့စကစရက်ဒီကိုဟာမတူတော့ပါဘူးသူတို့ကျင့်သုံးတာကဥနေဝင်အာနာရှင်စနစ်ကိုစတီထောင်ခဲ့တဲ့60နှစ်ကလမ်းကြောင်းတိုင်းသုံးတယ်နော်စီးပွားရေးမှာလည်းဒီပုံစံပြန်သုံးတာအဲဆိုလိတ်လိတ်လို့ခေါ်တာပေါ့ဗျာအဲ့ဒီနဲ့သုံးတာဥမာမအောင်မြင်ခဲ့တော့ဥနေဝင်ခက်ကဘာကြောင့်အောင်မြင်သူအစားထိုးပြီးမှကျွန်တော်ပြောဂေပေါက်တွေရှိတယ်နာဝတနာအဖက်ဂေပေါက်လို့သွားတာစီးပွားရေးတောက်တိုင်းကျွန်တော်ကခုနပြောခဲ့ပြီးပြီသူမှမရှိတော့ဘူးအဲ့လက်နဲ့လုံးဝမရှိတော့ဘူးအပြင်ဟိုခက်ကအဲ့မဆာလာနာဝတနာအဖက်စစ်တပ်က stable တည်ငြိမ်နေတာအားရှိနေတာပြီးတော့လည်းစစ်တပ်မတိုက်ဘူးအခုကစစ်တပ်တစ်ဖက်ကတိုက်တယ်သူတို့မအားမရှိတော့အဲ့တောက်ကနှစ်တောက်လုံးဝ0လောက်နေပြီးပြုတ်ထွက်သွားတယ်လက်ရှိကာရုံပြောတာပါနော်တတ်တဲ့သိမှတ်စမ်းသားကြည့်ဗျာနော်မြို့ပေါင်းကခင်ဗျ20လောက်သိနေပြီသူတို့ရဲ့ military post ကိုခင်ဗျကျွန်တော်တို့ကြားတာက3,000လောက်ပြုတ်နေပြီနော်ဘယ်လိုလုပ်ရတော့မလဲလူဘက်ကလူတွေအကုန်စမနေရဆိုကဒါကစဗိုလ်ချုပ်တော်တနတ်မှန်နဲ့ပြောတယ်စဉ်းစားကြည့် comment ပေးတဲ့လူကခင်ဗျပြန်တော့ဘယ်လိုလုပ်အောက်ကကွန်သွားတော့မလဲအဲ့နှစ်တောက်ကလုံးဝလီးလီးပြုတ်သွားတော့စီးဝိုက်တောက်ကထပ်ပြုတ်ပြောနေတာပြောနေတာသူကဂျာမနီကဟိုဟိုတောက်ထားတာเนาะနော်စေမီတုံနဲ့ခုနေတာဗျာ၃နှစ်စေမီတုံကမရှိတော့ဘူးမှာအဲ့ဒါကြောင့်ကျွန်တော်တင်ပြခြင်းတာချုပ်ပြောရင်တော့တောက်၃တောက်မှာတောက်မှာသူမှာမရှိတော့ရိုင်နေပြီးပျို့ကြနိုင်တဲ့နေသားဖြစ်တဲ့ခါမှာတိုင်းပြည်ရဲ့အခြေအနေဟာပြောမယ်ဆိုလို့ရှိရင်ပြိုလဲမယ်တိုင်းပြည်ပြိုလဲတာမဟုတ်ပြည်သူတို့ကျွန်တော်မြင်တာသူတို့ကျွန်တော်အခုက focus လို့ပြောတာเนาะပြည်သူတို့ကတော့ကောင်းပါလေလောလောဆယ်ဘာကြောင့်ကောင်းမလဲပြည်သူကမထူးလို့ခါးစည်းခံနေရတာအခုကြည့်လေဗျာလွာရီမီးချိုးတယ်ပြင်းနေရတယ်ဖြစ်တယ်လို့ခံဖြစ်တယ်လို့စားတယ်အဲ့ဆင်းနေတော့ပို့ပြီးမှအောက်ကမရောက်တော့ပြောချင်တာ flow level မှာရှိတယ်ပြည်သူကမထူးတော့ဘူးအဲ့တခုတော့ရှိတယ်ခုနလူဒန်းစားနဲ့ကြည့်ရင်မြို့နေလူဒန်းစားမြို့နေက20%လောက်ရှိတယ်နော်ရန်ကုန်လိုမန္တလေးအဲ့ခုနဓာတ်စီတို့ဗာဒီဇယ်တို့တုံးတဲ့လူတွေကတော့ crisis ဖြစ်မယ်ကုန်စည်နှုန်းသူတို့နည်းနည်းခံရမယ်ဒါပေမဲ့တော့ရမှာ80%နေကြတာကျွန်တော်နိုင်ငံအဲ့လူတွေကမဆန်းဘူးဘာကြောင့်လဲသူတို့ရှိရစားလို့ရတယ်နော်ရှိရစားလို့ရတယ်သူတို့မှာကဟိုတော်တဲ့သွားပြီးမှစိုက်တဲ့နေရာလေးကျွန်တော်လည်းမြင်နေစိုက်လို့ပြောလို့ရတဲ့နေရာလေးစားမယ်မြစားမယ်ရတယ်အဲ့မြို့ကလူကနည်းနည်းချက်တဲ့ဖြစ်ဒါပဲဒါကြောင့်ကျွန်တော်ချုံပြောရင်ပြည်သူလူထုတရားလုံးအနေနဲ့ကတော့အောက်ခြေပါရောက်ပြီးသားထက်ကြဆံမရှိဘူးသူတို့ကကြာမှာဒါကြောင့်မလို့တိုင်းပြည်အတွက်ကျွန်တော်အမြဲပြောနေကြနိုင်ငံရေးဘောကဗေဒအမြင်နဲ့ပြောရင်တိုင်းပြည်သည် regime change နဲ့မရတော့ဘူးပြည်သူလူထုရဲ့ system change ဝင်သွားတာအဲ့တော့သူပြိုလဲမယ်နောက်သူ့ဘက်ကပြိုလဲမယ်ပြည်သူလူထုရဲ့အလင်းရောင်ရောင်နော်အကြက်တဲတော့ဂျားကလာဖြစ်မယ်အဲ့တော့ပြန်လဲထူထောင်ရတာပဲကျွန်တော်တို့နော်အဲ့တော့ပြည်သူလူထုတွေကတကယ့်ဘူးနော်သူတို့အကြက်တဲဖြစ်တာဒီပြောမယ်ဆိုရင်တော့ဒီစကားကရိုင်းသွားရင် sorry ပါအင်္ဂလိပ် kick ကိုတော်လန်းတဲ့ချိန်မှာဘူဂျောင်းဆန်းတို့ပြောခဲ့သူလို့ပေါ့အင်္ဂလိပ်အခက်ဗမာအချက်ဆိုဟုတ်တယ်မလားအခုလေစကားစဒါကစတော့မဟုတ်ပါဘူးညာစစ်အာဏာရှင်အခက်ပြည်သူလူတွေအချက်ဘာကိုကျွန်တော်အရင်ပြောတာမဟုတ်ပြည်သူလူကတကယ်လုပ်နေတာတစ်ပင်ပွိုင်းနော်တစ်ပင်ပွိုင်းမဟုတ်အင်္ဂလိပ်ကိုသွားနေပြီဒါကြောင့်မလို့ကောင်းသောအလားလာလို့မြင်တဲ့ယာယီကာလတော့ခုနဓာတ်စီဈေးတက်တာလေးတွေနော်ခုနစားသုံးကုန်စည်ဈေးတက်တာလေးတော့ခံရပါလိမ့်မယ်သို့တော့အလင်းရောင်မရပါဘူးခင်ဗျာကျွန်တော်ထင်တယ်မှရင်မင်းနဲ့ကျွန်တော်တို့မဲရဟိုရင်ဆွေးနွေးတဲ့ဒီစကားကိုကျွန်တော်သုံးခဲ့တာအခုကအဲ့ဒါဟိုတော့ကျွန်တော်ကမှန်းဆချက်နဲ့ပြောတာပေါ့ဗျာနော်သုံးသက်ချက်နဲ့ခုကတကယ်ဖြစ်နေတဲ့အတွက်ကြောင့်ပြည်သူလူထုအတွက်တော့ဝမ်းသာစရာပဲနော်အဲအဲ့စစ်အာဏာရှင်ကတော့နော်ခုနပြောတဲ့မြင်းတို့တချိုလန်းကိုသွားတော့မယ်ဂဒါဖီလိုလားစရန်ဟုစိန်လူလားဒါမှမဟုတ်ဟစ်တလာလူလားနော်အဲ့မှာဘာသူ့မှာပြေးစာမရလည်းမရှိတဲ့အဲ့လမ်းကိုသွားနေပြီဒါကြောင့်မြန်မာနိုင်ငံကြီးခုနဆံမမေးတဲ့မေးခွန်းတစ်ပါးကိုထုတ်လုံးမှုတွေဟုတ်လားတိုးတက်ပြီးတော့စီးပွားရေးတိုးတက်ဖွံ့ဖြိုးအောင်လုပ်မယ်ဆိုတာသူတို့ကစိတ်ကွင်းပြောတာနောက်မှကြာတော့ကာလမှာအဲ့ဒါကိုရအောင်လုပ်ဖို့အတွက်အကောင်ဖို့နိုင်မဲ့လမ်းစာကိုရောက်ပြီလို့ကျွန်တော်မြင်ပါတယ်